မင်္ဂလာပါ K Zee Facebook နဲ့ YouTube Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးမှာကတော့မိဖို့ချောင်းထဲမှာတွေ့ရတတ်တဲ့ပစ္စည်းလေးတွေနဲ့ဆိုင်တဲ့ English ဝေါ်ဟာရများအကြောင်း Part 1လေးပဲဖြစ်ပါတယ် Okay စလိုက်ရအောင်ပထမအဆုံးတစ်လုံးကတော့ Mac ခွက်လို့ခေါ်တယ် English လို့ MUG Mac ခွက် MUG Mac ခွက်အတူတူပေါင်းကြည့်ရအောင် MUG Mac ခွက်နောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကတော့လက်ဖက်ရည်ကော်ဖီထည့်တောက်ရတဲ့ခွက်ဒီခွက်မျိုးကို English လို့ CUP cup ခွက် CUP cup ခွက်အတူတူပေါင်းကြည့်ရအောင် CUP cup ခွက်နောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကတော့ဖန်ခွက်ကို English လို့ GLASS glass ဖန်ခွက် GLASS glass ဖန်ခွက်အတူတူပေါင်းကြည့်ရအောင်နော် GLASS glass ဖန်ခွက်ကိုယ့်ဘာသာကိုလေးတစ်ခေါက်ပေါင်းကြည့်ပါနောက်တစ်လုံးကတော့ရေခရားကို English လို့ KETTLE kettle ရေခရား KETTLE kettle ရေခရားပေါင်းကြည့်ပါဦး KETTLE kettle ရေခရားနောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကတော့ရေဘူးရေပလင်းတွေဘူးတွေကို English လို့ BOTTLE bottle ရေဘူး BOTTLE bottle ရေပလင်း BOTTLE bottle ရေဘူးရေပလင်း Okay ကိုယ့်ဘာသာကိုလေးပေါင်းကြည့်ပါဦးနောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကတော့ပကံကို English လို့ DISH dish ပကံ DISH dish ပကံပေါင်းကြည့်ပါဦး DISH dish ပကံနောက်တစ်လုံးကတော့ပကံလုံးဇလုံးတွေပကံလုံးတွေကို English လို့ BOWL bowl ပကံလုံးဇလုံးလို့လည်းခေါ်တယ် BOWL bowl ဇလုံးပေါင်းကြည့်ပါဦး BOWL bowl ဇလုံးနောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကတော့ဇွန်းကို English လို့ SPOON spoon ဇွန်း SPOON spoon ဇွန်းတူတူပေါင်းကြည့်ရအောင် SPOON spoon ဇွန်းOkay နောက်တစ်လုံးကတော့အစားအသောက်စားတဲ့အခါသုံးရတဲ့တူ English လို့ CHOPSTICKS chopsticks တူ CHOPSTICKS chopsticks တူအတူတူပေါင်းကြည့်ရအောင် CHOPSTICKS chopsticks 2ကိုဘာသာကိုလေးပေါင်းကြည့်ပါဦး chopsticks 2ဟုတ်ပြီနောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကတော့ခရင်လို့ခေါ်တယ်ခရင်ကို English လို့ FORK fork ခရင် FORK fork ခရင်ပေါင်းကြည့်ပါဦးOkay အတန်ထွက်လေးတွေတစ်ခေါက်ပြန်ပြောကြည့်ရအောင်အနောက်ကနေလိုက်ဆိုပေးနော်ပထမအဆုံးတစ်လုံးကမြန်မာလို Mac ခွက် English လို့ Mac ပြောကြည့်ပါဦး Mac နောက်တစ်လုံးကြည့်ရအောင်နောက်တစ်လုံးကတော့လက်ဖက်ရည်ကော်ဖီထည့်တောက်ရတဲ့ခွက် English လို့ Cup ပြောကြည့်ပါဦး Cup နောက်တစ်လုံးကြည့်မယ်နောက်တစ်လုံးကတော့ဖန်ခွက်ကို English လို့ပြောကြည့်ပါဦး glass တစ်ခါလောက်ပြောကြည့်ပါဦး glass နောက်တစ်လုံးကတော့ရေကရားကို English လို့ kettle ပြောကြည့်ပါဦး kettle
နောက်တစ်လုံးကြည့်အောင်နောက်တစ်လုံးကတော့အတန်ထွက်လေးပြောကြည့်မယ် bottle bottle ရေဘူးရေပလင်းရိုးရိုးပလင်းတွေကိုလည်း bottle လို့ပဲခေါ်တယ်နော်နောက်တစ်လုံးသွားမယ်နောက်တစ်လုံးကတော့ပကံကို English လို့ dishပြောကြည့်ပါဦး dish okay နောက်တစ်ခုကတော့ပကံလုံးဇလုံးပဲဖြစ်ဖြစ်ပကံလုံးပဲဖြစ်ဖြစ် English လို့ bowl ပြောကြည့်ပါဦး bowl နောက်တစ်လုံးကိုကြည့်ရအောင်နော်နောက်တစ်လုံးကတော့ဇွန်းကို English လို့ spoon ပြောကြည့်ပါဦး spoon အစားအသောက်စားတဲ့နေရာမှာသုံးရတဲ့တူကိုတော့ chopsticks ပြောကြည့်ပါဦး chopsticks နောက်တစ်ခါလောက်ပြောကြည့်ပါဦး chopsticks ရမယ်နော်နောက်ဆုံးတစ်လုံးကတော့ခရင်ကို English လို့ fork ပြောကြည့်ပါ fork ဟုတ်ကဲ့ပါဒီသင်ခန်းစာဗီဒီယိုလေးကိုသဘောကျနှစ်သက်တယ်ဆိုလို့ရှိရင်တော့ like and share လေးလုပ်ခဲ့ပေးကြပါဦးနော်ဒီဗီဒီယိုလေးနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ရဲ့အမြင်ကိုလည်း comment မှာရေးခဲ့ပေးကြပါဦးနော် Okay K Zee Facebook နဲ့ YouTube channel ကနေဒီလိုသင်ခန်းစာဗီဒီယိုတွေကိုအမြဲတမ်းပုံမှန်တင်ဆက်ပေးနေမှာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ K Zee Facebook နဲ့ YouTube channel ကို like follow subscribe လေးလုပ်ခဲ့ပေးကြပါဦးအားလုံးကိုကျေးဇူးတင်ပါတယ်